TVB သတင်းဌာနကိုသတင်းပေးပို့သူလက်ပရန်မျိုးကစီဂျေတယောက်ကိုဆက်သွယ်ရေးပုံမှာ68ကကြီးနဲ့ဒီနေ့ရဲစခန်းကစတင်ဖမ်းဆီးလိုက်ပါတယ်ဒီသတင်းကိုတော့မင်းညိုပေးပို့ထားပါတယ်ရှင်ဆက်သွယ်ပုံမှာနဲ့တရားစွဲဆိုခံရတဲ့ကိုကနာထုံးကိုတော့ဒီနေ့ဧပြီလ9ရက်နေ့မှာပဲခူးတိုင်းလက်ပရန်မျိုးမှရဲစခန်းကဖမ်းဆီးလိုက်ပါပြီသူ့ကိုဒီနေ့မှာပဲလက်ပရန်တရားရုံးကိုပို့ပြီးဆက်လက်တရားစွဲဆိုသွားမယ်လို့သိရပါတယ်သူ့ကိုလက်ပရန်မျိုးနဲ့ရင်ခံကြေးရအုပ်ချုပ်ရေးမှုကတရားလိုလို့ပြီးတရားစွဲတာပါသူကိုအရင်ကဆွဲထားတာက66ကကြီးဆက်သွယ်ပုံမှန်နဲ့ဖြစ်ပြီးအခုပုံမှန်ပြောင်းသွားတာဖြစ်ပါတယ်။ဆေးလာပိုင်းမှာဟို movement ခံရတာပေါ့နော်။ခံရတဲ့ခါကျတော့ကျွန်တော်တို့ဟိုခွင့်ပြုမိန်တောင်းရတယ်။တောင်းတဲ့ခါကျတော့ကိုရဲနိုင်အောင်တော့ခွင့်ပြုနေကြပြီးတော့တရားဆွဲလိုက်ရတာပေါ့နော်။တရားဆွဲတာနဲ့မျိုးလေသူကရှောင်းသိမ်းနေဆိုတော့တန်ပြန်ပြီးနဲ့ဆွဲလိုက်ရတယ်။ကိုဝနာထုံးကိုလည်းတင်လိုက်တဲ့ခါကျတော့ပြန်ပြီးတော့ကိုကြီးဘုန်းကြီးထဏကျောင်းကနေပြန်စီစစ်ဖို့ဆိုကျွန်တော်ပြန်စီစစ်လိုက်စီစစ်ပြီးတော့ဟိုပြန်တင်လိုက်တော့ပြန်တင်တော့ဒါကဟိုအခုမှပြန်ကြလာလို့ကျွန်တော်တို့ကသူ့ကို68ခါကြီးနဲ့ပြန်ဆွဲလိုက်ရတာပေါ့နော်ပြီးခဲ့တဲ့စက်တင်ဘာလကမိုးစဘာစိုက်ပျိုးဖို့အတွက်လက်ဘရန်စိုက်ပျိုးရေးဘဏ်ကတောင်သူလယ်သမားတွေကိုငွေထုတ်ချီးခဲ့ပါတယ်ဒီလိုထုတ်ပေးရမှာတောင်သူတို့ချို့ကကြေးရအုပ်ချုပ်ရေးမှုစေခိုင်းမှုအရာငွေပို့ထုတ်ယူမှုတွေရှိခဲ့တယ်ဆိုတဲ့သတင်းကိုသတင်းတော့ကရိုက်ခဲ့ပါတယ်နောက်သူရိုက်ကူးထားတာတွေကိုအခုသူနဲ့အမှုတွဲပြီးအရေးယူထားတဲ့ကိုရဲနိုင်ဆိုသူကကိုဝနစီကတောင်းပြီးသူ့ကိုပိုင် Facebook အကောင့်တွေပေါ်တင်လိုက်တာကြောင့်တစ်ဖက်ကကြေးရွအုပ်ချုပ်ရေးမှုကကိုဝနကိုတရားစွဲဆိုလိုက်တာပါကျွန်တော်ဥပဒေအရပြဋ္ဌာန်းထားပြီးသားရှိတယ်မီဒီယာဥပဒေတွေပြဋ္ဌာန်းထားပြီးသားရှိတယ်အဲသတင်းတော့တယောက်မှားနေတယ်ဆိုရင်ကျွန်တော်တို့မီဒီယာဥပဒေနဲ့အရေးယူလို့ရတယ်ဒါပေမဲ့ကျွန်တော်တို့66ကာကြီးနဲ့ဆွဲတယ်66ကာကြီးနဲ့ဘာလို့ဆွဲလဲဒီကောင်တွေကို66ကာကြီးနဲ့ဆွဲလိုက်လို့ရှိရင်ဒီကောင်တွေဘာပဲပြောပြောအချုပ်ထဲမှာနေရမယ်နောက်ဒီကောင်တွေမလုပ်ရဲတော့ဘူးဒီလိုမျိုးပေါ့နောင်ကျင်သွားအောင်မလှုပ်ရင်းအောင်တမင်တကာကိုရွေချက်ရှိရှိနဲ့ဒါ66ကာကြီးနဲ့ဆွဲတာအဲ့လိုကျွန်တော်ပြောချင်တယ်အဲ့ကျွန်တော်တို့သတင်းသမားတွေအနေနဲ့ကတော့66ကာကြီးကိုလည်းကြောက်နေမှာမဟုတ်ဘူးပြည်သူအတွက်အများပြည်သူတီးတင့်တိထိုက်တဲ့သတင်းတွေကိုကျွန်တော်တို့ဆက်လက်လုပ်နေပါပဲအခုဆွဲဆိုထားတဲ့66ကာကြီးနဲ့ကိုလည်းကျွန်တော်တို့ဆက်လက်ရင်ဆိုင်သွားမှာပါသူကို2016ခုနှစ်အောက်တိုဘာလ6ရက်နေ့က66ကာကြီးနဲ့တရားစွဲဆိုခဲ့ပြီးဒီနေ့ရဲစခန်းကလာခေါ်တော့မှ68ကာကြီးနဲ့ပြောင်းလဲတရားစွဲဆိုထားတယ်လို့သိရပါတယ်ဖွင့်လို့တင်ဖို့ပေးလိုက်တဲ့အားကိုတရားလိုဘက်ကဒေါက်တာပြန်နိုင်ရမယ်။မဟုတ်လို့ရှိရင်ဒီဥစ္စာကဒီဆက်ဆွဲခံရသူ68ကာကြီးနဲ့ဆက်ဆွဲခံရသူညီလူကိုမဆိုးအပြစ်ပေးလို့မရဘူးဗျ။ဟုတ်ကဲ့။တော့ဒီပုံမှန်ကတမိခဲ့မပူတဲ့တောင်တန်တို့မှငွေကြမ်းတို့နဲ့ဆုံးဖြစ်စေလို့ဆိုတော့ဒါကအမှန်ကန်တော့ရနိုင်ပါတယ်ဒီမှုကိုမြို့နယ်တရားသူကြီးဒေါ်ဖြူဝင်းလက်ကအမှုမှတ်902မြင်းဆောင်18နဲ့စစ်ဆေးခဲ့ပြီးအချုပ်လွတ်ထုတ်ကြေခွင့်ပြုရဲဆိုပြီးကိုပိုင်အာမခံပေးလိုက်ပါတယ်နောက်ရုံးချင်းကိုတော့လာမယ့်ဧပြီလ20ရက်နေ့ကိုပြန်လည်ချိန်ဆလိုက်ပါတယ်ကျွန်တော်မင်းညိုလက်ဘရန်မြို့ကနေပြေးပို့ထားတာ